Jin. Yo they limia beauty, tia beautiful mutato. Ayaja Tanga Nathon Bado Ayo de Miano Lazo Moy Chigo Puzo. Whom your man lay up with Java or Nadia Panama Kama Ozra Uto Kamuga say Ado Yo. Maybe Ado say Jana say Pito, we better than Yanti. Manya to Jesu Puna Jago beat the pure and they bango. Reguzo the Limiazo Atipi, Ozi Gonga, Yamau Puru, Yadu in the Jase go. Bahasada, Pesi, Tudia Bible. Bahasura, Nandea Yodiati, Atu the what, Sada, Pigeon. Bahasada Lusudati, Yodia Nadia, Atu Pidago, Bahasada Lukova. A Bahasada Tema. Sadaro Mabuddha Inya Minya Vazada Bisina Bisio Sadaro Mahabuddha Leba Mahabodhi Sadaro Mahabuddha Padawi Dezo Abo Wayo Sachide Leba Gondo Mahabodhi Inya Minya Ashin Bahazada Bizina Dudogoa Pido Abin Yezo Ubagarago Gauzo Madwe Jesu Buddha Babedo E Bahazada Pisi La Pada Pido Ye Nandea Yodia Napa Apia Alan Jesu Bude so there Enya Minya Pisi Nale Pisi Nale Jesu Budo Bahazada Bisinale Adudoa Pite Sudago Sodaba. Dido Bahazada Bisi Dema, Inya Minya Bisi Padalalu Bizaji. Bahazada Adudoa, Bahazada Inya Minya, the Adu Pite, they are to be. Slido Maquava. Inya Minya Soda, a change. Apia Alango, Inya Minya Lu call it. Bahazada Sodati say they Udiado, a two the what, Jesu Budago, a two the what, Chidago, Bahazada, Bisilu Koa. Idema Bahazada Bisina Brother Vido Mahabolu Sode, but we tezo abo wayo. Oyido Ada Mahabuddha Loko de Ije de Udia Leba. But we tezo abo wayo, the labor. But we that the bar, tezo that the bar, abo that the bar, wayo that the bar, live. Adi labor go, Buddha Eulu Kova. Buddha Lusoya, Tenja Gigi de Yobo. Mahabuddha, Tenja Gigi de Yobo. Ludai, Kanda go tema. Quisibo, Gilai me suyi. Daji labor, a shakan tabido. Quisita de Kanda go with Pipa. Yauja Kanda go be pip. Amusement Kanda go be pip. Balo Kanda go mube pipulisi.
Daji leba papita. Yana perita about through Goduga, Nalon Yama. Maduye Kanda Kuzi. Daji leba a she cantade Kanda Ku. But we that aboda disorder, wayo that so de. Daji leba a she cantade Kanda Go Nalon Sunda. Gawi. Adi Daji leba a she cantade Kanda Gutema. Amakan Pide, but we depot. Oyido Sabega, Kakala Lekana, but we look. Amakan Pide, but we got Pali, Kakala Sudi, Jandandi, but we bought. Adi Jandandi, but we got a chicken tabido, but they cannot let. But we da go a job you be the disorder, aboda, wayoda. Daji leba tema, pure ludi, sagaga. But we that the Amakan pity, that the pity. But we that Amakan go a job you be the yin, disorder, abodo, wayodo. But we that go, may you a job you be the pity that labor. Yande Zombaga, but we that go a job you be the pity there. Abodo, disorder, wayodo suda. But we that go a may the head you be the pillar there labor. Dido yin, I did that ma. But we that go a job you be the Daji labor pillar de sudo yin. Daji labor dembe la sui. Eutuku pide sudaga. That labor pauselo pide do mob. That she can hold it. Ludio ye kanda udima, she can pide the aga, but we did so abo, you can pide Mahabo labor. Ay Mahabo labor ma. Kanjo pide Mahaboda, Kamaza Mahabolu court. Sejo pide Mahabo, Sejo pide Mahabodoku. Uduza Mahabodoku, Aharaza Mahabodoku. Kanjo, Sejo, Udujao, Aharajo. A Jodia labor, Pauset Hadebo. Edo Mahabodi Ma. Kanjo pide Mahabo, Sejo pide Mahabo, Udu Joe pide Mahabo, Harajo pide Mahabo labor. Chizido. Yolo so de Daga. The Kudi Pusido Pilada Mu Mohobu. Oyido Sabega, Awini Boga, Ruban. Awini Boga Soda. The Baudi, the Vadi, Quilcha Mayadi. The Bo. Yoda Google, three more. Among the Google, lower than the middle key. Eddie among the Kumale, Awini Boga so de. But we tezo abo wayo. You can deliver. Wana ganda rata oza. Labor. All I do, that chip. Yan Biome no, for Boba or not. But we abo tezo wayo. She can pay the deliver. Oh dear. Wana ganda rata oza. Labor. Delibale, Udiabe. Wana ganda rata ozale, Udia. Edi Udia ma. Odi Mahabud lebaga. Mahabuda Ulu called. Wana ganda rata oza so de lebagado. Uba dana Ulu called.
ဟာဘောဥပါဒါနယုတ်နှမျိုးပြန်ပြောမယ်နော်ပထဝီယေတေဇောအာဘောဝါယောပထဝီတေဇောအာဘောဝါယောကမဟာဘုတ်ယုတ်တရားတွေဝန္နကန္ဓရသဩဇဆိုတဲ့၄ပါးကဥပဒယုတ်တရားဥပါဒရောက်ဖြစ်တဲ့ယုတ်တရားက၄ပါးမဟာဘုတ်ဆိုတဲ့ယုတ်တရားက၄ပါးစဉ်းစားနော်ဥပါဒယုတ်၄ပါးမဟာဘုတ်ဥပဒယုတ်၄ပါးကဝန္နကန္ဓရသဩဇမဟာဘုတ်၄ပါးကပထဝီတေဇောအာဘောဝါယောမဟာဘုတ်၄ပါးနဲ့ဥပါဒယုတ်၄ပါးကိုပေါင်းလိုက်တော့၈ပါးရမဟာဘုတ်၄ပါးနဲ့ဥပဒယုတ်၄ပါးကိုပေါင်းလိုက်တော့၈ပါးကိုဘုန်းကြီးတို့စာပေကခွေးရှားလို့မရတဲ့တလုံးတည်းတစ်ခေတ်တည်းဖြစ်တဲ့အာဝိနိဘောဂဆိုတဲ့ပိုင်ရှားခွေးရှားလို့မရတဲ့ယုတ်တရားဆိုတာတစ်ခုတည်းဖြစ်ပေါ်လာတာဟုတ်ဒီလိုဓာတ်၄ပါးနဲ့ဝန္နကန္ဓရသဩဇာဆိုတဲ့ဥပဒါယုတ်တွေမဟာဘုတ်ယုတ်တွေပေါင်းလိုက်တော့မှတလုံးသေးတစ်ခေတ်တည်းမုံမုံကလေးလေးပဲဒီဓာတ်၈ပါးပါတယ်မြေမူတာလောက်ကြည့်ပေမှဓာတ်၈ပါးပဲဟာလူတယောက်ရဲ့ခန္ဓာကိုယ်ထဲမှာဓာတ်ကြီး၄ပါးပါနေတယ်ဝန္နကန္ဓရသဩဇာကလေးယုတ်တွေပေါ့ပါနေအဲ့ဒါကို၈ခုပေါင်းလိုက်တော့ရှေ့ဆိုတာအထကလတ်ဆိုတာပြရှစ်ခုသောပေါင်းစည်းမှုရှစ်ခုသောပေါင်းစည်းမှုကြောင့်သူ့ကိုအထကလတ်လို့ခေါ်တယ်ရှစ်ပါးသောကလတ်စီပဲထားတော့လေဒီတော့မဟာဘုတ်၄ပါးကပထဝီအာဘောတေဇောဝါယောဥပဒါယုတ်၄ပါးကဝန္နကန္ဓရသဩဇာ၈ပါးကောင်းပြီဒီတော့ရုပ်ဆိုတာတစ်ခုတည်းမဟုတ်ဘူး၈ပါးဖွဲ့စည်းမှရုပ်ဖြစ်တယ်ဆိုတာကိုဘုန်းကြီးတို့တရားနာပရိသတ်နားလည်ပြီနော်နှလုံးသွင်းကြည့်ငါရဲ့ခန္ဓာကိုယ်ထဲမှာခန္ဓာကိုယ်တစ်ကိုယ်လုံးမှာတစ်ကိုယ်လုံးပေါ့လေဓာတ်ကြီး၄ပါးမဟာဘုတ်၄ပါးဥပဒါယုတ်၄ပါးပေါင်းလိုက်တော့ဓာတ်၈ပါးကြောင့်ဖြစ်နေတဲ့ခန္ဓာကိုယ်ကြီးပဲလို့ယုတ်တရားကြီးပဲလို့သဘောပေါက်လာလေကောက်ပြီအဲ့တော့အထကလက်၈ခုဆိုတော့၁၀ခုဖြစ်အောင်ဘယ်လိုလုပ်မလဲခန္ဓာစိတ်ပိတ်ကြည့်သက္ခုပတာဒဆိုတဲ့မျက်လုံးအကြည်ဓာတ်အခုမှတ်တာသက္ခုပတာဒဆိုတဲ့မျက်လုံးအကြည်ဓာတ်ကံကြောင့်ဖြစ်တဲ့ဒုတိယကဲအာဝိနိဘောဂရော၈ခုထဲမှာထိလိုက်ဘယ်နှခုဖြစ်ပြီလဲ၉ခုဖြစ်ပြီအာဝိနိဘောဂရောက၈ခုသက္ခုပတာဒဆိုတဲ့မျက်လုံးအကြည်ဓာတ်ကတစ်ခုထဲဘယ်နှခုတော့၉ခုဖြစ်ပြီဇီဝိတယုတ်ဆိုတဲ့ယုတ်တစ်ခုထဲစောင့်ရှောက်တဲ့ဇီဝိတပေါ့အသက်ကိုစောင့်ရှောက်ဇီဝိတယုတ်တစ်ခုထဲဟောလိုက်တော့ဘယ်နှခု10ခုပါဗျာကလတ်စေစီတဲ့ကလတ်စေစီပြန်ပြောမယ်နော်မဟာဘုတ်၄ပါးရဲ့ဥပဒါယုတ်၄ပါးရဲ့ပေါင်းလိုက်တော့ဘယ်နှပါ၈ပါးအဲ့ဒါနော်အဲ့ဒါကိုဘာယုတ်လို့ခေါ်တယ်အာဝိနိဘောဂယုတ်အလုံးတည်းတစ်ခေတ်တည်းဖြစ်တယ်ယုတ်နားလည်ပြီနော်ငါတို့တရားဂမတို့ဘုန်းကြီးတို့ခန္ဓာတည်လေအာဝိနိဘောဂယုတ်တရားပဲအလုံးတည်းတစ်ခေတ်တည်းဖြစ်တယ်ယုတ်တရားနားလည်ပြီနော်ဒီခန္ဓာမှာလေဓာတ်ကြီး၄ပါးပြီးတော့ဥပဒါယုတ်၄ပါးမဟာဘုတ်၄ပါးပေါင်းလိုက်တော့၈ပါးကဲမျက်စိအကြည်ဓာတ်တစ်ခုထိ
Miasi jida to good there, but a bad dog. Go ba. Ziwida the cook tilleza. Hey. Yellow, Miasi, Ajida, Kalesi, Seba. Na Ajida, Kalesi, Seba. Nakao Sha, go, say, go. Kalesi, Seba, Seba. Any Kalesi, Pauset Hara, go. Only the Palido of Ushiba. Name that Palido. Name that Palido, a Pablo the Laser. That day, Kesa, Beat and Gapi, Doa. A bit thing a bit or a bit thing you hit or I am also the big away, Rupa Canto. Pea Bahoda. Yodia Losurati, Kalesi, Miasi, Nan, Nakaucha, Ko. Kalesi says in that pussy tade. A su will be pity. Mahabo labor, Ubadan, labor, all I do, Yosheba, Shakan Tabido. Pussy tade, Kandaku baby. ဒါကြောင့်ဒီခန္ဓာကိုယ်မှာသက္ကုသောတာကာနစိတ်ဝါကာယဆိုတဲ့မျက်စိနားနှာခေါင်းချကိုယ်ကလစီတွေစေစီတွေပါတယ်ဆိုတာကိုသဘောပေါက်အောင်လို့ဟောတာဖြစ်ပါဒါကံကြောင့်ဖြစ်တဲ့ကာမဇမဟာဘုဗ္ဗစိတ်တဇမဟာဘူတစိတ်ကြောင့်ဖြစ်တဲ့မဟာဘုဗ္ဗဘုန်းကြီးတို့စာပေကဝိညာဉ်ဆိုတဲ့ဝိညာဉ်တွေးလို့ဆိုတာစိတ်ကြောင့်ဖြစ်တဲ့မဟာဘုဗ္ဗထဲမှာလက်လှုပ်တယ်ရှေလှုပ်တယ်ထိုင်တယ်ထားတယ်လမ်းသွားတယ်အိတ်တယ်ကိုယ်အမုံရာတွေလှုပ်ရှားနေသမျှစိတ်ကြောင့်ဖြစ်တဲ့ယုတ်တရားတွေဒီနေရာမှာဘုန်းကြီးတို့တရားနာပရိသတ်စိတ်ဖီနာတရားပဲလှုပ်ရှားတာကယုတ်တရားပဲယုံနာသဘောတရားတွေကိုသိပါဘုန်းကြီးတို့တိပိဋကဒရဓမ္မဘာနာကာရိကသာဇောဝိစေတသာရဘိဝန္တာကမဟာဗုဒ္ဓမှာရေးထားလို့သွားလို့ထိုင်နေလို့အိတ်လို့စိတ်ဟုသည်ထားလို့သွားလို့ထိုင်နေလို့အိတ်လို့စိတ်ဟုသည်ထားလို့တာကစိတ်ကြောင့်ထားခြင်းတဲ့စိတ်ဖြစ်လို့ကြွားပြီးတော့ယုတ်တရားကစိတ်တဇဝါယောတကတွန်းပြလိုက်လို့ထားထိုင်တယ်ထိုင်ခြင်းတဲ့စိတ်အရင်ဖြစ်ပြီးမှစိတ်တဇဝါယောတကပြီးတော့ကြားလိုက်လို့ထိုင်အိတ်တယ်သွားတယ်စိတ်တဇဝါယောတက်ကြောင့်ဖြစ်လာတဲ့လှုပ်ရှားနေတဲ့ယုတ်တရားဒါကြောင့်ထားလို့သွားလို့ထိုင်နေလို့အိတ်လို့စိတ်ဟုသည်စိတ်ကြောင့်ဖြစ်သောဓဝါယောနာနောကိုဝေပြီသွားခြင်းတဲ့စိတ်ဖြစ်လို့ရှိရင်ခန္ဓာတစ်ခုလုံးတောင့်တင်းပြီးတော့တခါတည်းကြောက်တဲ့စိတ်ကြောင့်ဖြစ်တော့ဝါယောတက်တွေစိတ်ကြောင့်ဖြစ်တဲ့ဝါယောတက်တွေတောင့်ပြီးတော့ပေါ်ခြင်းတဲ့စိတ်လှမ်းခြင်းတဲ့စိတ်ပေါ်လာဒါကိုဆိုတော့ဘုရားကြီးရေးထားထားလို့သွားလို့ထိုင်နေလို့အိတ်လို့စိတ်ဟုသည်စိတ်ကြောင့်ဖြစ်သောဓဝါယောတန်သောကိုဝေပြီဝါယောဖြစ်သောရုပ်သစ်ပေါ်ရုပ်တော်သွားပေ၏ဝါယောတတောင့်တင်းပြီးတော့လာတဲ့ခါကျတော့ခြေကိုလှမ်းတယ်နောက်တလားလှမ်းတယ်လက်လုံးတယ်ခြေလုံးတယ်လှမ်းတယ်ဝါယောတရဲ့စိတ်ကစားဝါယောတရဲ့တွန်းကမှုတွန်းအောင်လှုပ်ရှားတယ်စိတ်ကြောင့်ဖြစ်သောဓဝါယောတန်သောကိုဝေပြီဝါယောဖြစ်သောရုပ်သစ်ပေါ်ရုပ်တော်သွားပေ၏ပုဂ္ဂိုလ်မသွားငါမသွားရုပ်တော်ညာဖြစ်သည်ပုဂ္ဂိုလ်မထိုင်ငါမထိုင်ရုပ်ထိုင်ညာဖြစ်သည်ဒီတော့ဘုန်းကြီးတို့ယောဂီတွေပြောချင်တာကသွားတယ်ဆိုတာရုပ်တရားပဲစိတ်ကြောင့်ဖြစ်တဲ့ရုပ်တရားငါသွားနေတာမဟုတ်ဘူးတဲ့သူဘာသွားနေတာမဟုတ်ဘူး
ပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမသောနေတာမဟုတ်ဘူးယုတ်တရားလှုပ်ရှားနေတာအဲ့ဒီယုတ်တရားဘာယုတ်လှုပ်ရှားတယ်စိတ်တစ္ဆဝါယောတစိတ်ကြောင့်တွန်းပေးတယ်ဝါယောတဲ့ကြောင့်ရှေ့လန်းတယ်နောက်လန်းတယ်ရှေ့တိုးတယ်နောက်ဆုတ်တယ်စိတ်ကြောင့်ဖြစ်တယ်ဝါယောထိုင်တော့လေဒီတိုက်ပေါ့ငါသူတစ်ပါးယောက်ျားမိန်းမထိုင်နေတာမဟုတ်ဘူးပုဂ္ဂိုလ်သတ္တဝါယောက်ျားမိန်းမထိုင်နေတာမဟုတ်ဘူးဝါယောတဲ့တွန်းကန်အားကြီးလို့မတ္တရတဲ့ကနေပြီးတော့တဖြည်းဖြည်းအဘောဓကအောက်ကိုဆွေးပြီးတော့ကြာလာပြီးထိုင်လိုက်အားတော့ဒီဒါရသိစိတ်တော့နေပြီးမှာဟုတ်ပြီးတော့ထိုင်တာလေးပဲစိတ်ကြောင့်ထိုင်တာထားတာလေးပဲစိတ်ကြောင့်ထားတာလမ်းတော်တာလေးစိတ်ကြောင့်လမ်းတော်တာအိတ်တာကလည်းစိတ်ကြောင့်အိတ်တာဒီတော့ထိုင်တယ်ထားတယ်လမ်းတော်တယ်အိတ်တယ်ဆိုတာယုတ်တရားပဲစိတ်ကြောင့်ဖြစ်တဲ့နန္တရားစိတ်သဝါယောစိတ်ကြောင့်ဖြစ်တဲ့တရားကနာစိတ်ကနန္တရားအဲ့ဒီထိုင်တာထားတာလမ်းတော်တာအိတ်တာယုတ်တရားဒီစိတ်ကနေပြီးတော့ယုတ်တရားကိုခိုက်စေနေတဲ့သဘောပေါ့စိတ်ဆွေးဆော်ရသို့ယုတ်တရားကသွားရလူတွေသွားလာနေတဲ့သွားနေတဲ့လာနေတဲ့ဆိုတာဘသူကြောင့်သွားနေတယ်လာနေတယ်လာနေတာလေလို့ဆိုရင်စိတ်ကြောင့်သွားလာလှုပ်ရှားမှုဖြစ်စိတ်ကဘုန်းကြီးကြောင့်ကိုသွားကျင်တယ်ဆိုရင်ယုတ်တရားကြီးကစိတ်နောက်ကိုပါရစိတ်ကအင်ကိုပြန်ရှင်တယ်ဆိုရင်ယုတ်တရားကြီးကလည်းအင်ကိုပြန်စိတ်ဆွေးဆောင်ရသို့ယုတ်တရားကနောက်ကတကောက်ကောက်လိုက်နေရယုံနာနာသဘောတရားကိုဒီတိုင်းနားလေပါပဋ္ဌာန်းနာတဲ့ပရိသတ်တွေပဋ္ဌာန်းတရားကိုနာတဲ့ပရိသတ်တွေယုံနာနာဖြစ်နေတာကိုဒီတိုင်းသဘောပေါက်သားလေထားဒီတော့လဲလုံးတာခြေလုံးတာစိတ်ကြောင့်ဖြစ်တယ်ဆိုတာသိပြီစိတ်တဇဝါယောကြောင့်ဖြစ်တယ်ဆိုတာသိပြီပြီးတော့ဥဒုဇအာဟာရဇဥဒုဇယောအာဟာရဇယောဥဒုဇယောလို့ဆိုတာသူပြောစရာမလိုဘူးတတိယပြောခဲ့ပြီဥဒေအေးတယ်ဥဒေကကျွေးတော့တယ်အေးတယ်ကချမ်းတယ်ဒါဥဒုဟောက်ပြန်တဲ့ဥဒုအာဟာရဇယောကလည်းဒီတိုက်ပေါ့အစာမစားတဲ့ကဗိုက်စားယုတ်တရားနွမ်းနေပြီးတော့တဲ့အာဟာရစားလိုက်တဲ့အခါကျတော့တစ်ခါတည်းတောင်းတင်းပြီးတော့လမ်းဆက်ပြီးတော့လာတယ်အဲ့ဒါစိတ်ကြောင့်ဖြစ်တဲ့အာဟာရဒီတော့မဟာဗုဒ္ဓမှာစိတ်သဇမဟာဘုတ်ဥဒုဇမဟာဘုတ်အာဇမဟာဘုတ်၄ပါးပေါ့ဒီတော့စိတ်သမဟာဘုတ်ထဲမှာပါထဝီတေဇောအာဘောဝါယောလှုပ်ရှားမှုမှန်သမျှစိတ်ကြောင့်ဖြစ်တယ်လို့ဆိုတာအဲ့ဒီလှုပ်ရှားမှုမှန်သမျှစိတ်ကြောင့်ဖြစ်လို့ရှိရင်အဲ့ဒီဓာတ်ကြီးလေးပါလည်းပဲပါနေတာပဲပထဝီနဲ့အာဘောနဲ့မိတ္တကတက်ပထဝီဆိုတာမာတယ်ပေါ့အာဘောဆိုတာရေပေါ့အမာတဲ့တစ်ခုဖြစ်အောင်အာဘောဆိုတဲ့ရေမပိုင်ဘလို့မှမဖြစ်ဘူးကဲဥပမာတစ်ခုကြည့်ရအောင်ယုံမှုတွေကိုခေရှင်တဲ့ပုဂ္ဂိုလ်မူလို့တဲ့လူတယောက်ကအရေးမပါဘဲနဲ့ဒီယုံမှုကဘလို့မှလက်နဲ့တွေခေလို့မရအောင်ယုံမှုတွေကိုခေရှင်လို့ရှိရင်ရေထဲအောင်ရေထဲပြီးတော့လက်နဲ့နေပေးမှဒီယုံအမှုတွေဟာတစ်ခုနဲ့တစ်ခုအစိကပ်ပြီးတော့ရေတိဟူသောအစိကြောင့်ကပ်ပြီးတော့ခေတော့စဉ်းစားတာရေလို့ဆိုတာအာဘောပဲယုံမှုဆိုတာပထဝီပဲပထဝီနဲ့မာတဲ့ပထဝီနဲ့အာဘောနဲ့ကမိတ္တကတည်းအတူဖြစ်ဒါဘုဒ္ဓတပြောလို့ပြောနေတာတေဇောနဲ့ဝါယောတဲ့
မိနဲ့လေပေါ့လေအားကောင်းရင်မိအားကောင်းမိအားကောင်းရင်လေအားကောင်းဒီတော့မဟာဘုတ်၄ပါးကိုအမှန်ပြုပြီးတော့ဥပဒါယု၄ပါးဖြစ်တယ်ဆိုတာပထဝီတေဇောအဘောဝါယောဓာတ်၄ပါးကိုအမှန်ပြုပြီးတော့ဝဏကန္တာရတဩဇာဥပဒါယု၄ပါးဖြစ်ပြီးတော့ဖြစ်လေအတူပဲပြက်လေအတူပဲဖြစ်ပြက်လို့ဆိုတာဒီယုတ်တရားတွေခန္ဓာကိုယ်ထဲမှာဖြစ်ပြီးတော့ဒီယုတ်တရားတွေပြက်နေတာပဲပထဝီဓာတ်ယုတ်ဖြစ်ပြီးတော့ပြက်တယ်အဘောဓာတ်ယုတ်ဖြစ်ပြီးတော့ပြက်တယ်တေဇောဓာတ်ယုတ်ဖြစ်ပြီးတော့ပြက်တယ်ဝါယောဓာတ်ယုတ်ဖြစ်ပြီးတော့ပြက်တယ်သဘောဝိပဿနာတရားရှုမှတ်တဲ့ယောဂီတွေဟာကာယမိတာသမ္မာတတ္တပရိစ္ဆာနာတပုဏ္ဏပုဏ္ဏကာယမိတာသမ္မာတတ္တပရိစ္ဆာနာတပုဏ္ဏပုဏ္ဏကာယေသဘာဝံဝိတိတောနာဒုက္ခသာနာကရိသတ္တဘုရားခန္ဓာဝကသံယုတ်ပါဠိတော်ဒီမှာဟောတာဒီအရာတရအနန္တထောမြတ်ကြီးတဲ့ခန္ဓာကိုယ်ကြီးကိုသုံးသပ်ရမယ်တကြိမ်တည်းသုံးသပ်ရမှာမဟုတ်ဘူးအကြိမ်ဖန်များစွာသုံးသပ်ရမယ်သုံးသပ်မှခန္ဓာကိုယ်ရဲ့ရုပ်တရားအကြောင်းနာမ်တရားအကြောင်းကိုသိရမယ်သိပြီးမှဒုက္ခချုပ်ငြိရာဖြစ်တဲ့နိဗ္ဗာန်ကိုရောက်နိုင်တယ်လို့ဖျက်ဟောဒီတော့ရင်ပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကောင်ကြီးဓာတ်၄ပါးပေါ်လေသင်ရှားတယ်တရားရှိမှတ်တဲ့ယောဂီတယောက်စီပထဝီဓာတ်ခန္ဓာကိုယ်ထဲမှာဖြစ်ပေါ်လာတဲ့အခါအာဘောဓာတ်ဖြစ်ပေါ်လာတဲ့အခါတေဇောဓာတ်ဖြစ်ပေါ်လာတဲ့အခါဝါယောဓာတ်ဖြစ်ပေါ်လာတဲ့အခါသတိပဋ္ဌာန်ဤကြနဲ့ရှုမှတ်ရမယ်လို့ညွှန်ပြတာသတိပဋ္ဌာန်ဤကြရှုမှတ်ရမယ်ဆိုတော့ယင်သတိတစ်ခုဒီအသိမပါဘဲနဲ့ရှုမှတ်လို့မရဘူးသတိတစ်ခုဒီနာအသိမပါဘဲနဲ့ရှုမှတ်လို့မရဘူးသတိရဲ့အသိအဲ့ဒီအသိထဲမှာဉာဏ်ဆိုတာပါတယ်အသိသည်ဉာဏ်ပဲဉာဏ်သိသင်ညာသိဉာဏ်သိနှမျိုးရှိမှတ်ပြီးတော့သိတဲ့အသိကသင်ညာသတိနဲ့မှတ်နေတာကတော့သင်ညာပဲစိတ်နဲ့သိပြီးတော့ရင်ဒါယုတ်တရားပဲဒါနံတရားပဲလို့ပိုက်ချပြီးတော့သိတာကပညာသိထားလိုက်တော့အဲ့ဒီပညာအသိနဲ့ယောဂီတယောက်ဒီဓာတ်၄ပါးတပါးပါဖြစ်ပေါ်လာတဲ့ဓာတ်တရားတွေကိုရှုမှတ်နေတယ်ပေါ့ဆိုကြစို့ညောင်းတယ်နာတယ်ကြိုက်တယ်ထုံတယ်ကြံကျင်တယ်ပေါ့ညောင်းတယ်ဆိုတာခန္ဓာကိုယ်ထဲမှာပထဝီဓာတ်အောက်ပြန်နေတာနာတယ်ဆိုတာကလည်းပထဝီဓာတ်အောက်ပြန်နေတာကြိုက်တယ်ဆိုတာလည်းပထဝီဓာတ်အောက်ပြန်နေတာထုံတယ်ကျင်တယ်ဆိုတာလည်းပထဝီဓာတ်ဓာတ်ကိုအောက်ပြန်နေတာယောဂီတယောက်ဒီတရားရှုမှတ်တဲ့မှာခန္ဓာကိုယ်ထဲမှာဖောက်ပြန်တဲ့ဓာတ်ရုပ်ဓာတ်ကောင်သဘောကိုသိမယ်ဆိုရင်ဒါပထဝီဓာတ်ပဲဖောက်ပြန်နေတာပဲဖောက်ပြန်တယ်ဆိုတာဖြစ်ပြီးတော့ပြက်နေတာပဲဒါညောင်းတယ်ပထဝီဓာတ်ဖောက်ပြန်ပြက်စီနေတာပဲနာတယ်ပထဝီဓာတ်ဖောက်ပြန်ပြက်စီနေတာပဲကြိုက်တယ်ပထဝီဓာတ်ထုံတယ်ကျင်တယ်ပထဝီဓာတ်ဖောက်ပြန်နေတာပဲလို့သိပြီးတော့ကျွတ်ပတ်ဓာတ်သဘောအနေအချင်းကျွတ်ပတ်မယ်ဆိုရင်ဓာတ်ကိုအခြေခံပြီးတော့ဒီတိုက်ကျွတ်ပတ်ကောင်းပြီတေဇောဓာတ်တရားအထုတ်တရားကျွတ်ပတ်တွေကသင်္ပါးတွေပူပြီးတော့လာတယ်ခြေသလုံးတွေကျင်းပြီးတော့တက်လာတယ်ခြေမျက်စိတွေပူပြီးတော့လာဒါတေဇောဓာတ်သဘောဖောက်ပြန်နေတာပဲဓ
ဓာတ်ကိုအရင်သိဓာတ်တရားရဲ့ဖောက်ပြန်တဲ့ဓာတ်ချက်ပဲငါရဲ့ခန္ဓာကိုယ်ထဲမှာရှိနေတဲ့တေဇောဓာတ်ဖောက်ပြန်နေတဲ့ဖြစ်ပြီးတော့ပြည့်စုံနေတာပဲဖြစ်ပြီးတော့ပြည့်နေတာပဲလို့ဒီလိုဖြစ်ပျက်ကိုမြင်အောင်ရှုတာအဘောဓာတ်ထားလိုက်တော့ဝါယောဓာတ်လက်တွေရှည်ထောက်တွေလှုပ်လာခန္ဓာတွေတုံးလာဝါယောဓာတ်ဖောက်ပြန်နေတာပဲလို့သိပြီးတော့ရှုတာရှုမှတ်တဲ့အခါဓာတ်လေးပါးတစ်ပါးပါးထင်ရှားတဲ့ဓာတ်ကိုရှုမှတ်တဲ့ယောဂီကသိသိချာချာရှုမှတ်ရကောက်ပြီဘာကြောင့်ထင်ရှားတဲ့ဓာတ်ကိုရှုမှတ်ခိုက်တာလေလို့မေးစရာရှိတယ်ထင်ရှားတဲ့ဓာတ်ကိုဘာကြောင့်ရှုမှတ်ခိုက်တာလဲဆိုမြတ်စွာဘုရားကရာဟုလကိုဟောပါတယ်ပထဝီဓာတုကိုရာဟုလအနိစ္စတော့ဒုက္ခတော့အနတ္တတော့ဝိပဿတိပထဝီဓာတုကိုရာဟုလအနိစ္စတော့ဇာနာတော့ပတ္တတော့သက္ကရာဒိဋ္ဌိပဇာတိအဲ့ဒီဓာတ်လေးပါတစ်ပါးပါးကိုသေသေးချာချာပိုင်ပိုင်နိုင်ရှုမှတ်လိုက်လို့ရှိရင်သက္ကရာဒိဋ္ဌိကိုယ်နဲ့အနိစ္စလို့ရှုမှတ်ရင်ဒုက္ခလို့ရှုမှတ်ရင်အနတ္တလို့ရှုမှတ်ရင်တရားရှုမှတ်တဲ့ပုဂ္ဂိုလ်ကအနိစ္စကိုမြင်အောင်လို့ရှုမှတ်တာပဲဖြစ်တယ်ဒုက္ခကိုထင်အောင်လို့ရှုမှတ်တာပဲဖြစ်တယ်အနတ္တကိုသိအောင်လို့ရှုမှတ်တာပဲဖြစ်တယ်သာမန်မဲ့နေုံမျှဖြင့်အနိစ္စလည်းမမြင်ဘူးဒုက္ခလည်းမထင်ဘူးအနတ္တလည်းမသိဘူးဆိုရင်တော့ကုသိုလ်ရရုံပဲရမယ်အကျိုးမများတော့ဝိပဿနာနဲ့ပတ်သက်ပြီးတော့အကျိုးမများအနည်းဆုံးအနိစ္စကိုမြင်အောင်ထင်အောင်ရှုမှတ်ရပါဘူးကောင်းရှုမှတ်လိုက်တဲ့အခါကျတော့ထင်ရှားတဲ့မဟာဘုဆိုတဲ့ဓာတ်လေးပါတပါးပါကိုသိရထင်ရှားရှားသိရပါလိမ့်ဓာတ်လေးပါဖြစ်ပုံပြက်ပုံပထဝီဓာတ်ဖြစ်ပြက်ပုံတေဇောဓာတ်ဖြစ်ပြက်ပုံအာဘောဓာတ်ဖြစ်ပြက်ပုံဝါယောဓာတ်ဖြစ်ပြက်ပုံဓာတ်လေးပါတပါးပါကိုထင်ရှားရှားယောဂီတွေသိရတယ်ကောက်ပြီအဲ့ဓာတ်လေးပါဖြစ်ပြီးတော့ပြက်နေတဲ့ခန္ဓာကိုယ်ကိုယောဂီသိပြီလို့ဆိုလို့ရှိရင်ဒီဓာတ်လေးပါကြောင့်ဆင်းရဲနေတဲ့ဒုက္ခဆင်းရဲနေတဲ့ဒုက္ခပဲဒီခန္ဓာကိုယ်ကြီးဟာဒီဓာတ်ကောင်ကြီးရှိလို့ဆင်းရဲနေတာပဲဓာတ်လေးပါဟောက်ပြန်နေလို့ခန္ဓာကိုယ်ကြီးဆင်းရဲတဲ့ဒုက္ခနဲ့တွေ့နေတာပဲဆိုတော့ဒုက္ခကိုမြင်ဓာတ်လေးပါဖြစ်ပြတဲ့အနိစ္စကိုလည်းမြင်တဲ့ဒုက္ခကိုလည်းထင်တာဒီဓာတ်ကြီးလေးပါးဒီသူ့သဘာဝသူ့သဘောအတိုင်းသူဖြစ်ပြီးတော့ပြည့်နေတဲ့အနတ္တသဘောပဲသဘာဝတည်းကြီးမယ်ဆိုရင်ဖြစ်နေတဲ့ဥစ္စာလေးမဖြစ်ပါနဲ့လို့တားလို့မရပြည့်သွားတဲ့ဥစ္စာကိုလည်းမပြတ်ပါနဲ့လို့တားလို့မရသူ့သဘောတည်းသူဖြစ်ပြနေတဲ့အနတ္တပဲဒီလိုဓာတ်ကြီးလေးပါးဖြစ်ပြတဲ့သဘောအနိစ္စဆဲတဲ့သဘောဒုက္ခအစိုးမရတဲ့သဘောအနတ္တကိုပိုင်ပိုင်နိုင်နိုင်လက္ခဏာရဲ့သုံးပါးတင်ပြီးတော့ရှုမှတ်တဲ့အခါကျတော့မှတ်နေမှတ်တဲ့ဖြတ်ကနေဆိုရင်ခန္ဓာကိုယ်ထဲမှာအချုပ်ခံတရားတွေပျောက်ထွက်သွားမသိစိတ်တစ်ခုပဲကြံတယ်ရှုနေတဲ့အချုပ်ခံမှတ်နေတဲ့အချုပ်ခံတရားတွေပြတ်သွားတခါကမှတရားမှတ်တဲ့ပုဂ္ဂိုလ်တွေမသိစိတ်တစ်ခုရောက်ချာဖြစ်ပြီးတော့ဝေဒနာရှုမှတ်ရမှတော့မသိဘူးဖြစ်တော့တယ်တခါတလေမှလေးပဲတရားရှုမှတ်တဲ့ယောဂီပုဂ္ဂိုလ်မသိစိတ်ထဲမှာပေါ့လေအရှုခံတရားလေးပြတ်ရှုမှတ်တဲ့စိတ်လေးပြတ်နှစ်ခုစလုံးစိတ်ပြတ်ရုပ်ပြတ်တစ်ခုစလုံးကိုမြင်ရဥပမာနန္တရားယုတ်တရားတစ်ခုစလုံးကိုဖြစ်ပြမြင်နေရတယ်ခန္ဓာကိုယ်ထဲမှာဖြစ်လာတဲ့တရားကယုတ်မဟာဘောယုတ်တရားတွေပေါ့နော်ပြတ်သွားအဲ့ဒီယုတ်တရားကိုသိတဲ့စိတ်ကလည်းနာဒါလည်းပြတ်သွား
ယုတ်တရားပြတ်တာကိုလေရှုမှတ်တဲ့စိတ်ကသိတယ်နာမ်တရားပြတ်တာကိုလေရှုမှတ်တဲ့စိတ်ကသိပြန်ပြောမယ်နားထောင်ယုတ်တရားပြတ်တော့တာကိုလေရှုမှတ်တဲ့စိတ်ကသိတယ်နာမ်တရားပြတ်တော့တာကိုလေရှုမှတ်တဲ့စိတ်ကသိဒီနေရာမှာတရားရှုမှတ်တဲ့ပုဂ္ဂိုလ်ကိုယ်ပြအောင်သိဖို့အကြောင်းတစ်ခုရှိပါတယ်များသောအားဖြင့်တချို့ယောဂီတွေကခန္ဓာကိုယ်ထဲမှာညောင်းနာကြိုက်ခဲ့ပူအေးထုံခြင်းရုပ်တရားပဲသိတာကနာမ်တရားပဲအဲ့ဒီနာမ်တရားကိုဝိပဿနာရှုမှတ်တယ်လို့နာမ်တရားနဲ့ပဲရုပ်တရားကိုဝိပဿနာရှုမှတ်တယ်လို့ရောပြီးတော့သင်နေကြကိုယ်ပြအောင်မသိဘူးပြန်ပြောမယ်နော်ခန္ဓာကိုယ်ထဲမှာနာတယ်ကြိုက်တယ်ပူတယ်အေးတယ်ထုံတယ်ခြင်းတယ်ဒါရုပ်တရားအဲ့ဒီနာတဲ့နေရာတစ်ခုကိုစူးစူးဆက်ဆက်နာတယ်လို့သိမှတ်နေလို့ရှိရင်ဒါဝိပဿနာဉာဏ်ပဲလို့ထင်ပြန်ပြီးတော့စဉ်းစားတာနာတယ်လို့နာတဲ့နေရာမှာသိတဲ့အသိကဉာဏ်မဟုတ်ဘူးစိတ်သိအဲ့ဒီစိတ်သိနာတာကယုတ်သိတဲ့စိတ်ကဒါယုတ်နာနှစ်ပါးပဲအဲ့ဒီနာတဲ့ယုတ်ကိုမြင်နေသိတာကပညာနာတဲ့စိတ်ကိုသိနေတာကပညာယုံနာရဲ့သိတဲ့စိတ်ကိုယ်ပြအောင်ယောဂီသဘောပေါက်ဖို့လိုအပ်ပါတယ်အရှုခံတရားကယုံနာနှစ်ပါးအရှုခံတရားဖြစ်တဲ့ယုံနာနှစ်ပါးကိုသိနေတဲ့ဒါယုံနာနှစ်ပါးပဲယုံနာနှစ်ပါးဖြစ်ပြနေတာပဲလို့သိတဲ့သိကပညာအဲ့ဒီပညာမှဝိပဿနာဉာဏ်ဖြစ်တယ်အဲ့ဒီပညာမှဝိပဿနာဉာဏ်ဖြစ်တယ်ရောလုံးချုပ်ထွေးမကွေးမပြပဲဝိပဿနာတသားတည်းရှုမှတ်လို့တော့မဖြစ်ဘူးပြန်ပြောမယ်ယောဂီတယောက်ဒီနာတဲ့နေရာကိုသိနေတာကစိတ်နာတဲ့နေရာကယုတ်သိတာကစိတ်နာတဲ့နေရာကယုတ်သိတာကစိတ်ဆိုတော့ယုံနာနှစ်ပါးပေါ်နေပြီဖြစ်နေပြီအဲ့ဒီယုံနာနှစ်ပါးကိုယုတ်လို့သိတာကညာနာကိုနာလို့သိတာစိတ်ကိုစိတ်လို့သိတာကညာယုတ်ကိုလည်းသိတယ်ညာကစိတ်ကိုလည်းသိယုတ်ဖြစ်နေတာယုတ်ပြည့်နေတာကိုလည်းဝိပဿနာဉာဏ်ကသိတယ်စိတ်ဖြစ်နေတယ်စိတ်ပြည့်တော့တာကိုလည်းဝိပဿနာဉာဏ်ကသိတယ်ဝိပဿနာဉာဏ်ကသိတဲ့စိတ်ကပညာပဲဒါကြောင့်ဒီနေရာမှာကိုယ်ပြအောင်သိပြီးတော့ရှုမှတ်တတ်ဖို့အရေးကြီးတယ်ဆိုတာကိုပြောတာပါ။အဲရှိသလိုဒီတော့ဒီဓာတ်ကြီး၄ပါးမဟာဘုတ်၄ပါးနဲ့စောင့်တည်ထားတဲ့ခန္ဓာမဟာဘုတ်၄ပါးနဲ့ပထဝီတေဇောအဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးနဲ့တည်ထားတဲ့ဖြစ်နေတဲ့ခန္ဓာဖြစ်တဲ့အတွက်ကြောင့်ဒုက္ခဖြစ်ပြနေတာလေဒုက္ခဆင်းရဲတာလေဒုက္ခဒီဒုက္ခတရားတွေဘယ်လိုရှုပ်ငိမ့်မလဲဓာတ်ကြီး၄ပါးမရှိဘူးဆိုရင်ပထဝီဓာတ်မရှိဘူးအာဘောဓာတ်မရှိဘူးတေဇောဓာတ်မရှိဘူးဝါယောဓာတ်မရှိဘူးဆိုရင်ဓာတ်၄ပါးချုပ်ငိမ့်သွားရင်ဒုက္ခချုပ်ငိမ့်မှာပဲဒီဓာတ်ကြီး၄ပါးဘယ်မှာချုပ်ငိမ့်တယ်လဲအပြင်မှာပဲချုပ်ငိမ့်ပြီးတော့သွားသလားအတွင်းမှာပဲချုပ်ငိမ့်ပြီးတော့သွားသလားဓာတ်ကြီး၄ပါးရှုံငိမ့်သွားပြီးဓာတ်ကြီး၄ပါးမရှိရင်ဘာဖြစ်မလဲဓာတ်ကြီး၄ပါးဘယ်နေရာချုပ်ပြီးတော့သွားသလဲခန္ဓာတွင်းမှာပဲချုပ်ငိမ့်သွားသလားအပြင်မှာပဲချုပ်ငိမ့်သွားသလားစိတ်တွေမှာပေါ့ဒီဓာတ်ကြီး၄ပါးမရှိလို့ရှိရင်ငြိမ့်တဲ့သန္တိဒုက္ခနိဗ္ဗာန်ဆိုတာဒါပဲလူတွေကဓာတ်ကြီး၄ပါးကြောင့်ခန္ဓာဖြစ်နေတယ်ဘဝတိုင်းမှာပထဝီတေဇောအဘောဝါယောဓာတ်ကောင်ကြီးဓာတ်ယုတ်ကြီးဖြစ်နေလို့ဒုက္ခတွေဖြစ်နေဒီဓာတ်ကောင်ဓာတ်ယုတ်မရှိရင်ရှုံးညစ်ပေါ်လို့ရှိရင်နိဗ္ဗာန်ပဲဒီနေ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီး
သာဝတိပြေမောဇေရဝံကြောက်တော်မှာသတင်းသုံးနေတော်မူတဲ့အချိန်ပေါ့မြတ်စွာဘုရားသတ်တော်တင်ကြသာဝတိပြေဇေရဝံကြောက်တော်မှာသတင်းသုံးတော်မူတဲ့အချိန်ပါပေါ့အဟံတော်တပါးကစိတ်ကူးကြံစီမှုထုဖြစ်တယ်ဘလို့ကြံစီတယ်ဘလို့စိတ်ကူးပေါ်လာတယ်ဆိုရင်သတ္တလောကမှာရှိတဲ့လောကတစ်ခုလုံးမှာရှိတဲ့ယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါတွေဒီခန္ဓာကိုယ်ကြီးကပထဝီတေဇောအဘောဝါယောဓာတ်ကောင်ကြီးပဲဒီဓာတ်ကြီး၄ပါးကြောင့်လူတွေဆင်းရဲနေကြတယ်ဓာတ်ကြီး၄ပါးကြောင့်အိုရတယ်နာရတယ်သေရတယ်ဓာတ်ကြီး၄ပါးရှိနေလို့ခန္ဓာဖြစ်တယ်ခန္ဓာဖြစ်လို့အိုရနာရသေရပฏิသတိနေရတယ်ဒုက္ခဒီဓာတ်ကြီး၄ပါးရှုံငိမ့်တဲ့နေရာတော့ရှိပါဘူးဒီဓာတ်ကြီး၄ပါးရှုံငိမ့်တဲ့နိဗ္ဗာန်ဆိုတာရှိမှာဘူးသို့တော့ဘုရားတရားကိုနာခံမှတ်သားပြီးတော့အဲ့ဒီဟာကအတွေးတစ်မျိုးပေါ်လာတယ်ပေါ့ဒီနေ့ပြောမယ်ဆိုရင်အာမန်ရအဖြစ်ပြောမယ်ဆိုရင်ဘုရားဒီလောက်သိမှာမဟုတ်ဘူးဘုရားတက်သိတဲ့ပုဂ္ဂိုလ်တွေရှိလိမ့်မယ်လက်တွေဗြဟ္မာတွေဘုရားတက်သိတဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေဗြဟ္မာတွေဆိုကဘာကိုရှိအောင်တခါတည်းတည်တတ်ပြီးတော့နေတဲ့ဗြဟ္မာတွေသူတို့ပို့ပြီးတော့သိလိမ့်မယ်သူစိတ်ထဲမှာဒီလိုအကြံဖြစ်ပါတယ်ဥဒုဇေယဟန်တပါးရဲ့အတွေ့အကိုပြောတယ်ဒီတော့ဘုရားကိုမမေ့မလျှောက်ပဲတာတနည်းပြောမယ်ဆိုရင်လက်တွေဗြဟ္မာတွေအထင်ကြီးတယ်ပေါ့သာသနာတော်နဲ့ပတ်သက်ပြီးတော့လေပဲသာသနာတော်မှာသီလသမာဓိပညာသိက္ခာ၃ပါးရှိတယ်သာသနာတော်ရဲ့အကျင့်ကောင်းမြတ်တဲ့ပฏิပတ်အကျင့်တွေရှိတယ်နိဗ္ဗာန်ရောက်ကြောင်းတရားတွေရှိတယ်ပေါ့သို့တော့ဒါတွေကိုအထင်ပေးပြီးတော့တခြားအယူဝါဒဖြစ်တဲ့နတ်တို့ဗြဟ္မာတို့စသည်အပြင်တခြားအယူဝါဒကိုအထင်ကြီးပြီးတော့ဒီအယူဝါဒမှာလောကကိုကင်းတင်နိုင်တဲ့တရားဆိုပြီးတော့အယူဝါဒလွဲမှားနေတဲ့ပုဂ္ဂိုလ်တွေပေါ့ဒါရှိစေတော့ဗျာဒီတော့သူကပထမဆုံးပဲတော့ဘုရားကိုထားပြီးတော့မမေ့တော့ဘူးဒီပြဿနာစာဓုမာရနတ်ပြည်နတ်မကြီး၄ယောက်စီတော့သူကလည်းအိဋ္ဌိဝိဒအဘိညာရတဲ့ပုဂ္ဂိုလ်ကိုတာမန်ပုဂ္ဂိုလ်မဟုတ်စာဓုမာရနတ်မကြီး၄ယောက်စီရောက်တော့နတ်မကြီးများလူပြေကကျွန်ုပ်ဟာလာခဲ့တာတခြားရောက်လာခဲ့တာမဟုတ်ဘူးပထဝီတေဇောအဘောဝါယောဆိုတဲ့ဘူတယုတ်ခန္ဓာကိုယ်ကြီးရှုံငင်းရင်နိဗ္ဗာန်ရမှာဘယ်နေရာမှာရှုံငင်းတယ်ဆိုတာကိုသိရှင်လို့လာမေးတာပါလက်ကြီးလေးပါကောက်ခါတို့တသက်နဲ့တဘူဒါမကြောက်ဘူးဒါဖြင့်ဘယ်သူသိမလဲဟောတာဝတိတာနဲ့ပြေတော့တရားမီသိခင်သိကြည့်မယ်တရားမီကိုလွှဲချလိုက်ဟာလေအိဋ္ဌိဝိဒအပညာတကုရှိတဲ့ပုဂ္ဂိုလ်ဆိုတက်ပြေတက်တရားမီနဲ့တွေ့အရှင်တရားမီကြီးဝတ္တဝိတေဇောအဘောဝါယောဓာတ်ကြီးလည်းပါရှုပ်တဲ့နေရာသိပါသလားဘယ်နေရာရှုပ်ကလေးညွန်ပြပါဟာခဲလိုက်ကြည့်ဒါကသာမန်ပုဂ္ဂိုလ်တွေသိတဲ့အသိမျိုးမဟုတ်ဘူးတရားအထုတ်တဲ့ပုဂ္ဂိုလ်တွေမညာဘုံညာပြည့်နိဗ္ဗာန်မြင်ပြီးသားပုဂ္ဂိုလ်တွေသိတဲ့အသိကဲဒီဟာငါ့ကိုသင်ကြည့်ပြီးတော့မေးပြီငါလည်းဘာမှမသိဘူးကဲငါတက်သိတဲ့ပုဂ္ဂိုလ်တွေရှိကောရှိနေမစိုးတော့ဟောယာမဘုံတာဝတိန်တာဘုံသောတာဝတိန်တာနဲ့တွေမေးတော့လေဟာကျုပ်တို့မသိဘူးယာမဘုံသောယာမနဲ့တွေမေးတော့လေပဲနိမာနတိဘုံကနတ္တနတ်သမိတ်တွေမေးပါနိမာနတိဘုံကိုရောက်တော့လေပရာနိမိတ်တဝသပရာနိမိတ်တဝသဝတိတက်ပြေရောက်နောက်ဆုံးနဲ့ပြေပေါ့၆တဲ့မသိဘူးတဲ့ကျုပ်တို့တွေပဲ
ဒါဆိုတာအရိယာပုဂ္ဂိုလ်များသိတဲ့အသိဒါဖြင့်ဘယ်သူသိတဲ့ဒီလောကမှာအသိတဲ့ပုဂ္ဂိုလ်ရှိဘယ်သူဗျမကြီးတွေကနေနေတော့သတ်တန်းရှိတာမဟုတ်ဘူးကဘာပေါ်တကဘာလည်းမကဘူးကဘာပေါ်မြောင်ရဆိုတာသိရှိတဲ့ဗျမတွေပေါ့အဲ့တော့ဗျမတွေရောက်တော့ရောဗျမတွေရောက်တော့ဗျမကြီးနဲ့တွေ့တယ်ဆိုကြပါစို့ဗျမကြီးနဲ့တွေ့လိုက်တဲ့တပည့်သေးပဲဗျမကြီးကိုမေးတယ်ကတ္တနုကောဣမေသဒ္ဒရောမဟာဘူတာအပရိသေသာနိရုစတိကာဒနုကောဣမေသဒ္ဒရောမဟာဘူတာအပရိသေသာနိရုစတိအရှင်မြတ်မကြီးဘာတဝိတေသောအဘောဝါယောဆိုတဲ့ဘူတာယော၄ပါးကြောင့်လူတွေဒုက္ခဆင်းရဲခံနေကြပါဒီဘူတာယော၄ပါးဘယ်မှာချုပ်ငြိမ်းသလဲဆိုတာပြောပါဖြေကြပါမြတ်မကြီးကခတ်တော်တာပဲဘာတဝိတေသောအဘောဝါယောဆိုတဲ့ဓာတ်ကြီး၄ပါးအကြောင်းကိုငါလည်းကောက်မသိနားလည်းမလဲဒီတော့သူကမြတ်မကြီးကဘာပြောလဲအဟမသမိန်ဘိက္ခုမြတ်မမဟာမြတ်မတိအကျွန်ုပ်ကအမတန်ကြီးကျယ်တဲ့ဗျမဘုံကြီးမှာဗျမမင်းကြီးဖြစ်ပါတယ်သူမသိဘူးဆိုတာကိုမသိဘူးလို့တိုက်ရိုက်ဝါမခံဘူးဘာကြောင့်ဝါမခံတာလဲသူဘာမှမသိပါဘူးဆိုရင်သူအောက်ကငေသဗျမတွေကအထင်ကြီးတော့အထင်သေးတော့တယ်ဘာကြောင့်လဲအောက်ငေသပြည့်တဲ့ဗျမတွေကဒီဗျမကြီးကိုသိအထင်ကြီးတယ်ကဘာပေါင်းမြောင်များစွာမြင်တဲ့ဗျမရှင်းနာအကုန်လုံးသိတဲ့ဗျမလောကတစ်ခုလုံးဖန်ဆင်းနေတဲ့ဗျမစသည်အဖြစ်ပေါ်သည်ပဲရှိတယ်ဒါကြောင့်အာဟမသမိဘိက္ခုအာဟမသမိဘိက္ခုဗျမမဟာဗျမကျွန်ုပ်ဗျမကြီးဖြစ်ပါတယ်အဘိဘဝနာဘိဘူတော်တခြားသူတို့ကိုကျွန်ုပ်စိုးမိုးနိုင်တဲ့ဗျမမင်းဖြစ်ပါတယ်ကျွန်ုပ်ရဲ့အယောက်ကိုဘေးဗျမမနှုံးမှုပြီးတော့မသွားနိုင်ဘူးအဲ့ဒါလောက်ကိုရောကိုကတောက်ပတဲ့ဗျမကြီးကျွန်ုပ်ဖြစ်ပါတယ်ဗျမကြီးကအဲ့တော့ကြွားနေလို့ကြီးအညဓာတုတယောစင်စစ်မြင်နိုင်တဲ့အရာဝတ္ထုတွေအများကြီးရှိပါတယ်ဝဒဝတိမိမိအလိုရှိတဲ့ကျွန်ုပ်ဖန်ဆင်းနေတဲ့ဗျမကြီးပါတယ်အဲ့ဒါတော့လောကကိုအစိုးရတဲ့ပုဂ္ဂိုလ်ဆိုတာကျွန်ုပ်ပဲလောကတစ်ခုလုံးဖြစ်အောင်ကဘာတစ်ခုလုံးဖြစ်အောင်ဖန်ဆင်းထားတဲ့ပုဂ္ဂိုလ်ကကျွန်ုပ်ပဲကထာနိမိတ်တာကဘာနဲ့သတ္တဝါတွေကိုငါဖန်ဆင်းနေတာကျွန်ုပ်ဖန်ဆင်းထားတာပဲလောကမှာရှိတဲ့လူတွေကိုနတ်တွေကိုဖန်ဆင်းနေတာကျွန်ုပ်ဖန်ဆင်းပေးတာပဲဖန်ဆင်းတယ်ပေါ့ပြီးတော့ဝစီမိမိအလိုတိုက်ဖြစ်တယ်ပေါ့ပိတာဘုဒ္ဓဗျာနာသတ္တဝါတို့ဤကျေးဇူးရှင်ဖခင်ကြီးဖြစ်တယ်တော်တော်ကြီးကျယ်တဲ့စကားလောကတစ်ခုလုံးကဘာတစ်ခုလုံးကိုဖန်ဆင်းပေးတဲ့ဗျမကြီးသတ္တဝါတွေရဲ့ဖခင်တဖို့ဖြစ်တဲ့ဗျမကြီးကဘာတစ်ခုလုံးလောကတစ်ခုလုံးကိုအစိုးရတဲ့ဗျမကြီးကဲဒီဖန်ဆင်းရှင်ဝါဒပေါ့ဖန်ဆင်းတယ်ဆိုတာကိုဖန်ဆင်းရှင်ကိုကိုယ်ဝေတယ်ဆိုတာအဲ့ဒါပါပဲဗျမကိုယ်ဝေတယ်အိန္ဒိယတိုင်းဘာတချို့ဗျမကိုယ်ဝေတယ်ပုဂ္ဂိုလ်တွေအများကြီးရှိအကုန်လုံးဗျမသေးသားရင်လူသားတွေဖန်ဆင်းပေးနိုင်တယ်သူစိတ်ထဲမှာလေဗျမကြီးကဒီတိုက်ထင်ပြီးတော့သူအောက်လက်မြေသားတပည့်တွေဒီတိုက်တော့ဘာရောက်လဲသူကကဘာပေါင်းမြောင်များစွာအသက်ရှင်နေတဲ့ဗျမကြီး
Lubiega, Yazehan Lobido, they are Atola, Lo, Zaya, Zaya Bido, Pimapi Malapit. Two of the Dane Mashibu. Adi Mahabiamazo de Biama Mingila, Koro, Matwanibu, Loga, Sula, Sumea. That's what Boyongi Pit na body. Auga, Pilla de Piamadua, whole day, Jodo, by so de Piamaji, Jodo will passing Billa de Piamaja, Luther the Kulon, Loga the Kulon will passing Billa de Piama Bay, Sitting by Yongi. Auga Piamajuali, do a lady that door. She said, Dido I hang a not Gabido, Mo Piamaji. You know, Beda. Mahabuddha so de Daji labor, Choni, Doka Nina be. Daji labor, Beneama Choni da Lero, Fishing lo, Camiado, Atengilo, La Meda ba. Yamaya, she has the cut. I have be a girlie. Namatiba, Bull, Bell, a ding, Nila Luji. I've got Yama lady as what 10 feet home. 10 feet at GP. A timber Yido. Ah, Doga Yamayigo, 3 feet or 10 gene. Kabao Pasan had a pogo, Tawara Bogo, Ezra, Dimana Bogo, tin. The Bushi de Bogo routine. Ubama Matibala, and Bambeda of Mapine Budo, a tin bezo macho through Mapu, Olo Lepe, Dilo Lepe, Pe, Olo Lebio, Dilo Lebion, now so much. Below my hang a candy cat that can be the fishing of me. Below my Mapina, Lucia Pilo of Mapu. La Shen Han, the back of that job. Yamada machine near Corvo. I have one that I have hung out of Pino Theatre Mabico, Theatre Mabic, one that I am a label. Yamada Nede, Yamada machine outdoor, my two do with it. Pira Doma, Jabo Masu. I can't know the Bama Mati. She labeled it. You know, feeding you, but to him, ha, me ha. Loga to the Miazo Pay, Gorom Yamata, but the kids are one, but Zuma Matin. I will for me. Dido ha Biamati, Tabio, a maple are made it. Bazuma Nabi shout at Biaman to say, Bazuma Mapin at all. Piasi, Piamido Ella. Piaji Goromia Gizia out of my Piaji Goromia, you made it. Katano go bande. Imesa Daro Babuda. Abri de the Nerosity. Bande Edari Yaza the Yabia Bog Bani, Pizono, Mudado, or Miazovia. Imesa Romabuda E. But we did abo wayon sa ide dahil leba do di kada abayana. Abri de da adjun ajama hibe. Niro zadi nuko shoni baro dni miazo abaya ide eda wazna ido dosga waza yauta lero I. Uno ji miazo abaya. But we did abo wayo so de dahil leba di. Benyama shoni bar leba. Tu mega dati. Tu a say fishing now. Ino Piaji Colombia Abache the Led. Eda Nama Rubinza Adeta Uba Rosadi. Eda Nama Rubinza Adeta Uba Rosadi. Winyana the Niro de na Eda Daga Nirosadi. Cheda. Me made a maples a piatna de ma. Yodia Nadia so de Daji Leba your pity. Daji Leba your pity. Yona so the Ponyo Dana Beta. Diniyama, every sends out. Daji labor the Eudeala, Nadiala, Melushi. Daji labors alone, I open. But we dagale Eudea pay. Tizo dagale Eudea pay. Abo dagale Eudea pay. Why yo dagal Eudea?
ပထဝီတေသောအာဘောဝါယောဆိုတဲ့ဓာတ်ကြီးလေးပါးတည်ဟုတ်တယ်အဲ့ဟုတ်တရားတည်ဘယ်အချိန်မှချုပ်သွားတယ်ဘယ်အချိန်မှငြိမ်းသွားတယ်ဒီဟုတ်တရားချုပ်သွားတယ်ငြိမ်းသွားတယ်ဆိုဘာဖြစ်နေကြလဲဘုန်းကြီးတို့စာပေနဲ့ပြောတာအများကြီးရှိအဲ့ဒါလောက်စာပေနဲ့ပြောလို့ဟောလို့ရှိနားလည်မှာမဟုတ်တဲ့အတွက်ကြောင့်အတိတ်ပဲရှင်းတိုင်းလေးတခုနဲ့နားလည်အောင်ပရိသတ်နားလည်အောင်ပဲရှင်းပြပြရစီပထဝီတေဇောအာဘောဝါယောဆိုတဲ့ဓာတ်ကြီးလေးပါးသည်ဒီခန္ဓာကိုယ်ကြီးမှာရှိခန္ဓာကိုယ်ကြီးတရားဓာတ်ကြီးလေးပါးဓာတ်ကြီးလေးပါးရောက်ဒီခန္ဓာကိုယ်ကြီးဖြစ်တယ်ဓာတ်ကောင်းပရမတ်ကောင်းဓာတ်ကောင်းဆိုဒီခန္ဓာပေါ့ဓာတ်ကောင်းကြီးပေါ့ဓာတ်ကြီးလေးပါးတရားဖြစ်တဲ့ခန္ဓာကိုယ်ကိုတရားရှုမှတ်လိုက်လို့ဝိပဿနာဉာဏ်ရင့်ကျက်ပြီးတော့ရေအဘိသင်္ခဝိညာဉ်လို့ဆိုတဲ့နောက်ဆုံးရှုပ်ညင်တော်သင်္ခါလောကနောက်ဆုံးရှုပ်ညင်တော်တဲ့အတွက်တရားထုတ်တဲ့ပုဂ္ဂိုလ်ဒီအာရဟတမဆိုတဲ့သောတာပတ္တိမသောတာပတ္တိဖို့မရှုပ်ညင်သေးဘူးဘဂဒာမိမဘဂဒာမိဖို့မရှုပ်ညင်သေးဘူးအနာဂါမိမအနာဂါမိဖို့မရှုပ်ညင်သေးဘူးအာရဟတမအာရဟတဖို့ရောက်မှာပဲတကြီးလေးပါအကျုံးမရှိရှုပ်ညင်တော့ခန္ဓာရှုပ်ညင်တော့တယ်ပေါ့ဘုန်းကြီးတို့ဒီဒေဝဗုဒ္ဓမှာကိလေသာမှာခန္ဓာမှာမြစ္ဆုမှာအဘိသင်္ခါရမှာလို့ငါးပါးရှိအဘိသင်္ခါရဆိုတဲ့ပြုပြင်မှုမရှိတော့အာရဟတဖို့ရောက်တော့တဲ့တပြိုင်တည်းအာရဟတမအာရဟတဖို့ရောက်တော့တဲ့တပြိုင်တည်းပဲအဘိသင်္ခါဝိညာဉ်ရှုပ်သွားပြောလို့တဲ့ဒိဗ္ဗဘာလဲအဟန္တာဖြစ်တော့တဲ့ပုဂ္ဂိုလ်မှာအဝိဇ္ဇာရဲ့တဏှာရဲ့ဥပါဒာအဝိဇ္ဇာလည်းမရှိတော့ဘူးတဏှာလည်းမရှိတော့ဘူးဥပါဒာလည်းမရှိတော့ဘူးအဝိဇ္ဇာတဏှာဥပါဒာသုံးခုရှုပ်ငိမ့်တဲ့အတွက်ကြောင့်ကိလေသာဝငြိမ်းသွားပြီအဝိဇ္ဇာကမသိတဲ့တရားပဲတဏှာကသာယာတဲ့တရားပဲဥပါဒံကဆွေးလန်းတဲ့တရားပဲအဟန္တာဖြစ်တော့တဲ့ပုဂ္ဂိုလ်မှာမသိမှုအဝိဇ္ဇာမရှိတော့ဘူးဝိဇ္ဇာဆိုတဲ့သမာဓိတိအသိဉာဏ်ရှိတယ်သာယာမှုတဏှာမရှိတော့ဘူးဆွေးလန်းတဲ့ဥပါဒံမရှိတဲ့အတွက်ကြောင့်အဝိဇ္ဇာကိလေသာတဏှာကိလေသာဥပါဒံကိလေသာအကုန်လုံးငြိမ်းပြီးတော့ဝိမြတ်ဘုံလာအစတွေအကုန်လုံးချုပ်ငြိမ်းသွားပြီးတော့ကာမဘဝသင်္ခါရကာမဘဝဆိုရယ်ပြုလုပ်တယ်ပေါ့ဒီဘဝမှာပြုလုပ်လို့နောက်ဘဝပြုလုပ်ခဲ့ဘဝတစိတ်တည်းကကာမပေါ့သင်္ခါရနဲ့ပြုလုပ်တယ်အဲ့ဒီပြုလုပ်တဲ့သင်္ခါရစေနာပြီးလည်းပဲမရှိတော့ဘူးချုပ်ငြိမ်းတော့နောက်ဘဝအတွက်အကျိုးလိုလားလို့အဟန္တာပုဂ္ဂိုလ်တွေနောက်ဘဝအတွက်အကျိုးလိုလားလို့ဒါနသီလလုပ်တာမဟုတ်ဘူးအဟန္တာပုဂ္ဂိုလ်တစ်ပါးဒီဒါနလုပ်တယ်အဲ့ဒီအဟန္တာပုဂ္ဂိုလ်ပြုလုပ်တဲ့ဒါနဒီနောက်ဘဝအတွက်အကျိုးပေးမှာမဟုတ်ဘူးကရိယာဗျာဂတအဗျာဂတပဲနောက်ဘဝအတွက်အကျိုးပေးဒီဘဝပြုလို့ရုံမဲ့တဲ့ပဲရှိတယ်ပေါ့နောက်ဘဝရှုပ်ညင်သွားတယ်ဆိုတော့နောက်ဘဝဝိပါကခန္ဓာလို့ဆိုတဲ့နောက်ဘဝအကျိုးပေးเสียမရှိတော့ဘူးဒီဘဝမှာသင်္ခါရတို့ကံတို့ပြုလုပ်တဲ့ကံလေးရှုပ်ညင်သွားတယ်သင်္ခါရစေနာရှုပ်ညင်သွားတဲ့အတွက်ကြောင့်နောက်ဘဝဝိပါကခန္ဓာဆိုတဲ့နောက်ခန္ဓာမဖြစ်တော့ဒီတော့အဝိဇ္ဇာသင်္ခါရတဏှာကကိလေသာဝ၃ပါးကာမဘဝသင်္ခါရကာမဝတ္တပါဝိညာဏယုတ်သားလည်းနာဘဒ္ဒဝဏဇာတိဇရာမရဏဝိပါကဝ၈ပါးဝ၃ပါးအကုန်လုံးငြိမ်းအေးပြီးတော့သွားတာအဟန္တာပုဂ္ဂိုလ်တရားရှုမှတ်တဲ့ယောဂီတွေလည်းဒီတိုင်းတရားရှုမှတ်တဲ့မှာမတ်စရာအာယုံကိုရှုမှတ်တဲ့မှာကိလေသာဝကာမဝဝိပါကဝဝသုံးပါငြိမ်းတယ်ဘယ်လိုငြိမ်းသလဲမတ်စရာအာယုံမှတ်သိစိတ်ပေါ်တယ်မတ်စရာအာယုံဆိုတာပထဝီတေသောအဘောဝါယောဓာတ်လေးပါနာရီဘောပြပထဝီတဲ့ပေါ်ဒါမတ်စရာအာယုံမတ်သိစိတ်က
Mega Disa so de, Massa Ayo, Duka Disa, Mati Singer, Melody, Mega Disa. Duka Disa so de Kandago, Mati Sig, Mega Disa, Mate, the Mudia Disa, Peso. The Mudia Disa, the Navi, the Nazo Lobavi, Dido, the Na Ubada, Wiza. They have Mati Sig, Massa album, Jayo de Ma, Tayo Bay. Dana Melo, 3 days, the Mudia Desa, Dana Ubada, always a pay. Kilida, the day are yin. They are Kilida yin. Dana Ubada, Machida, your pillow, the camping Hara yin. Camping Hara yin, the your Nagoma, Chime, Nagama Jimmy, Kanda really yin. They are Shuma that will mean Nene, ya, but him, Maubi Japa. Shuma Daima, Kilida, yin. Kale Yinde, we bet a Judia, Nabua Kanda, Yik. They are Chuma Daima, Ileva can we bet a Judia, Yin Ede, a Judia, Shiba. Aja we bet not the Amadama be, Liza Tide, Aku take it, they are pit. Dibuama, Kileva can we bet, Dibuama, Loma Macho Yin for the bay, or what the good cook. And these guys don't want to go to Kuma. Kilida can we buy the Choni Bido, are head for Deba or Yamaba. Tayo Chusa Ato Java, Chusa Bido, the Luton Java, Taidoye, Pongido, Bada, that PC, Dudia Babu, Dinia, Nimukaba, a soldier body. Now, when it's long, there's no going now pay up here. Now the valley way, the Lila, Sauja, Odo, they are long back Yamate, don't yet Yate, the Lila, Inga, Bodo, don't yet Yamate, no? Celebrate, but I did over me. The Lena in our Bodu, Thoya Jamati. The Lena Bodu, Thoya, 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 Bido, Kana now, maybe, no?